ဘင်္ဂလားဒေ့ရှ်ကနေမလေးရှားကိုသွားဖို့ကြက်24သိန်းနီးပါးကုန်ကျခံခဲ့ရတယ်လို့လှေစီးဒုက္ခသည်တွေကပြောပါတယ်ဒီသတင်းပြည်စုံကိုတော့ပြေပုံးအောင်ကတင်ဆက်ထားပါတယ်ခင်ဗျာပြီးခဲ့တဲ့ဇွန်လ17ရက်နေ့နံနက်ပိုင်းကရသေတောင်မြို့နယ်အောင်ပလချောင်းကတာစီကျေးရွာနီးပင်လယ်ကမ်းစပ်မှာပျက်စီးနေတဲ့ဆက်လီတစီးနဲ့အတူလူ104ဦးကိုတွေ့ရှိခဲ့ပါတယ်ဒီလူတွေဟာပင်လယ်ပြင်ကိုဖြတ်ပြီးမလေးရှားနိုင်ငံကိုသွားရောက်มาဖြစ်ပြီးဒီလိုသွားရောက်ဖို့လှေကကမလေးရှားငွေ6000ပေးခဲ့ရတယ်လို့ပွဲစားတွေကိုတော့တဦးကိုဘင်္ဂလားငွေ2000ပေးခဲ့ရတယ်လို့ပြောပါတယ်။အဲ့ဒီကုန်ကျငွေတွေကိုတွက်ကြည့်ရင်မြန်မာငွေနဲ့24သိန်းနီးပါးရှိပါတယ်။ကျမတို့ပင်လယ်ပြင်မှာ9ရက်ကြာနေပါပြီ။လေကပြတ်သွားပါတယ်။လေကကမလေးရှားငွေ6000ပေးရပါတယ်။ပွဲစားတွေကိုတော့တဦးကိုဘင်္ဂလားငွေ2000ပေးရတယ်။ပွဲစားတွေကတော့မလေးရှားငွေ6000ပေးရင်အားလုံးအဆင်ပြေအောင်လုပ်ပေးမယ်။အလောက်ကင်များပါရမယ်လို့ပြောထားပါတယ်။ဒုက္ခသည်104ဦးထဲမှာမြန်မာဘက်က92ဦးနဲ့ဘင်္ဂလားဒေ့ရှ်ဘက်က12ဦးပါဝင်ခဲ့ပါတယ်။လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာခြားတိုင်းဝန်ကြီးဌာနဒုဝန်ကြီးလည်းလာရောက်ခဲ့ပြီးအဲ့ဒီလက်စီဒုက္ခသည်တွေကိုတွေ့ဆုံခဲ့ပါတယ်။ဒီစားတဲ့အခါမှာလည်းသူအားဝင်ပေးပြီးတော့မှဆက်ဆံယူပြီးတော့မှဟုတ်လားဒီအိမ်ဆောက်တယ်ဆိုလို့ရှိရင်ကို့အတွက်လည်းလူအားကရတယ်ကို့အတွက်လည်းဝင်ငွေရမှာဖြစ်တယ်လို့။ရဲရဲယူဒီဘီဟောစီဘာအခုရဆေးဘေးကောတော်တော်ရနာလူရီတဲ့ဟဲ့ဒီရောတော်တဲ့တရားဝင်ချက်ဒီဘောတော်တဲ့ဒုက္ကလေမြန်မာဘက်က92ဦးကိုလှဖို့ကောင်ယာယီစခန်းကိုခေါ်ဆောင်လာပြီးလူ3000ပစ္စည်းတွေစံပဲအသင့်စားနိုင်တဲ့ဓာတ်ပေါက်6ထုပ်တွေကူညီထောက်ပံ့ပြီးတက်ဆိုင်ရာကျေးရွာအုပ်ချုပ်ရေးမှုတွေစီကိုအတိအသင့်လွှဲပြောင်းပေးရခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုလည်းပြန်လည်ပို့ဆောင်ဖို့စီစဉ်နေပါတယ်။ကျွန်တော်ပြေဖို့ပါခင်ဗျာ။